Dio suya ga ana thing sit kaun si go a ye paw ku be ga kwe sei bi pu ma be kin bi ga de me la ga de ga myama bi a shi myaw phya tiyo ngin sat ga ko pai au chu khwin ya wa de ta ma dio suya ku nyi ne de ta twin ni thai du a long ni ba go prama a to ku be ga kwe sei ri thu ni bi phit ba le ဒီလိုလုံနိုင်တာဟာဝါနဲ့တရုတ်ရင်းနှီးတဲ့အစဉ်လာနဲ့မဟာမိတ်ဆက်ဆံရေးတွေကိုထောက်ချပြီးတရုတ်အစိုးရကစီဝါအပါအဝင်စီးပညာရှင်ကိုအကူအညီပေးခဲ့တာကြောင့်ဖြစ်တယ်လို့ UWSA ဝါတပ်ဖွဲ့ပြင်ပဆက်ဆံရေးဌာနပြောရေးဆိုခွင့်ရှိသူဦးညီရန်က RFA ကိုပြောပါတယ်ကျွန်တော်တို့ဒီဝဘီနဲ့တဘီနဲ့လောအတိုင်းတားနေနဲ့ကာကွယ်ဆေးတွေပေါ့နော်ထိုးတဲ့အစဉ်တွေပြုတ်လုံနေတာလေကြာခဲ့ပါပြီဒါကတော့အာလုံးနီးပါးပေါ့ထိုးပြီးသွားပြီပေါ့နော်မျိုးနဲ့အလိုက်ဒီအောက်တဲ့ဆင့်တီပေါ့ရရွာကြီးရွာအထိနဲ့နည်းနည်းစင်းမမပဲလို့မျိုးလိုက်နိုင်ပြီးမှထိုးနိုင်တာလေပြုတ်လို့နေတာလေတော့တည်ရနော်တော်တော်များများတော့ပြီးတော့ပါကျွန်တော်ဒီတလောက်တော့ပေါ့နော်ဒီတရုတ်ဖက်ကလာတဲ့ကာကွယ်ဆေးလို့တော့တည်ရတယ်။နှစ်ချိန်ထိုးရတဲ့ကိုပိကာကွယ်ဆေးကိုမေလမှာပရမအချိန်နဲ့ဇွန်လမှာဒုတိယအချိန်ဝါရီတာကလူအလုံးနီးပါးကိုထိုးပေးခဲ့တာပါ။ဝါတပ်ဖွဲ့တာဝန်ရှိသူတွေကတော့ကာကွယ်ဆေးရဲ့အမီနဲ့ဆေးအည်အတွက်ကိုထုတ်ဖော်ပြောဆိုတာမရှိပါဘူး။ရရှိဝါဒေတာမှာလူဦးရေ9သိန်းနီးပါးရှိတာကြောင့်တရုတ်ဟာတစ်ချိန်ကိုကိုပိကာကွယ်ဆေးအလုံးရေ9သိန်းနဲ့နှစ်ချိန်အတွက်တသန်းနီးပါးကူညီဖို့လိုအပ်ပါတယ်။ RFA ကတိကျစုံစမ်းရရှိတဲ့အချက်လက်တွေအရပြီးခဲ့တဲ့လအတွင်းမှာဒီအစိုးရဟာ UWSA ဝါတပ်ဖွဲ့အပါအဝင်တရုတ်မြန်မာနယ်စပ်ဒေသမှာလှုပ်ရှားနေတဲ့တိုင်းရင်းသားလက်နက်ကိုင်အချို့ကို Sinovac လို့ခေါ်တဲ့တရုတ်နိုင်ငံတို့ကိုပိကာကွယ်ဆေးတွေထောက်ပံ့ပေးခဲ့တယ်လို့အမျိုးဖော်လိုတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တာဝန်ရှိသူတဦးကပြောပါတယ်။အရေးပေါ်တုံးဆွဲဖို့ရည်ညွှန်းထားတဲ့တရုတ်နိုင်ငံတို့ Sinovac ဟာကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကခွင့်ပြုထားတဲ့ကာကွယ်ဆေးရှစ်မျိုးမှာပါဝင်ပြီး virus ပိုးကိုကာကွယ်ပေးနိုင်မှုကတော့51ရာခိုင်နှုန်းရှိပါတယ်။ဝါဒီတာမှာကာကွယ်ဆေးထိုးပြီးသူတွေကို UWSA ကတပ်သိကံကပ်ပြားတွေထုတ်ပေးထားပါတယ်။ဒေသတွင်းဝါစစ်သားတွေနဲ့ပြည်နယ်နေတဲ့လုံခြုံရေးဂိတ်တွေကိုဖျက်ဆီးသွားလိုက်ရမှာတရုတ်စာတွေနဲ့ရေးထားတဲ့အဲ့ဒီကပ်ပြားတွေကဝါပြည်သူတွေလွတ်လပ်စွာသွားလာနိုင်ဖို့အထောက်အကူပြုတယ်လို့ဝါဒေတာကဆောက်လုပ်ရေးလှုပ်သားတူဖြစ်တဲ့မိုင်းဆိုင်ညွန့်က RFA ကိုပြောပါတယ်ကျွန်တော်တို့ထိုးတာတော့ကြာပြီကျွန်တော်9လပိုင်းကတည်းကထိုးတာ9လပိုင်းတစ်ကြိမ်ရယ်6လပိုင်းတစ်ကြိမ်ရယ်ထိုးထားတာနှစ်ခေါက်ပေါ့ဗျာသက်ဆံတော့မပေးဆရာမလို့လက်မှတ်တော့ရတယ်နှစ်ခါထိုးပြီးတော့သူကလက်မှတ်ပေးတယ်လေအဲ့ဒီလက်မှတ်မပါဘူးဆိုရင်တော့သူကတွားရလာရခက်ခဲတာပေါ့ဗျာအဲ့ဒီသူကလက်မှတ်တော့ပေးတယ်ကာကွယ်ဆေးထိုးတဲ့နေရာမှာလဲတရုတ်နိုင်ငံသားစီးဆောင်တွေကဥဆောင်ပြီးဝါတပ်ဖွဲ့ဝင်တွေနဲ့အတူကူညီပေးတာတွေကိုတွေ့ရတယ်လို့မိုင်းဆိုင်ညွန့်ကပြောပါတယ်။ဒီလိုဆေးပညာရှင်တွေဟာဝါဒေတာကိုပြီးခဲ့တဲ့2020ဒီဇင်ဘာလကတည်းကကိုဗစ် -19 လူနာတွေကိုကုသပေးဖို့ရောက်ရှိနေတာဖြစ်ပါတယ်။ကိုဗစ်ဒုတိယလိုင်းကာလကဝါဒေတာမှာရောဂါပိုကူးစက်ခံရသူ304ဦးရှိခဲ့ပေမဲ့သေဆုံးသူမရှိဘဲအားလုံးပြန်လည်ကောင်းမွန်ခဲ့တယ်လို့ဝါတပ်ဖွဲ့တာဝန်ရှိသူတွေကပြောပါတယ်။ဒီလိုကဒီလိုကူညီထောက်ပံ့တာဟာရှီလီးယားနဲ့မြန်မာတရုတ်နယ်စပ်ဒေသကိုဖြတ်ပြီးကိုဗစ် -19 ပိုးတွေတရုတ်ပြည်ကိုဝင်မလာဖို့ကြီးရွက်ချက်အပါအဝင်ယင်းဤတဲ့မဟာမိတ်ဆက်ဆံရေးကိုထောက်ရှုတာကြောင့်ဖြစ်တယ်လို့ဝါအမျိုးသားပါတီဥက္ကဋ္ဌဦးဆိုင်ပေါင်နက်ကပြောပါတယ်။တနည်းအားဖြင့်သူတို့ခဲမှအလွယ်တကူဒီယောဂါကျူတင်ကာကွယ်တဲ့ပုံစံမျိုးခြံစည်ရိုးပုံစံမျိုးတွေ့ပြီးမှသူတို့ကူညီကြတယ်တပိုင်းသို့တော်သူတို့ကဒီမှာမဟာမိတ်ဖြစ်တဲ့အတွက်ကြောင့်ဟိုဝါနဲ့ခေါင်းဆောင်တွေကလည်းတောင်းဆိုချက်အရာသူတို့လည်းဒီလိုဆောင်ရွက်ပေးရအော်ငကိုကလေးကသူတို့ရဲ့အရင်းကြီးဆုံးမိတ်ဆွေတွေဖြစ်တယ်မဟာမိတ်တွေဖြစ်တယ်ဒီလိုသူတို့ကိုကြည်ကိုကြည်ရမယ်ဆိုတဲ့ဝတ္တရားအရာပဲဆောင်ရွက်တယ်လို့ကျွန်တော်များသောအားဖြင့်ဒီလိုဝန်ပြင်းတယ်1989ခုနှစ်မှာစစ်ဆိုးရနဲ့ငင်းငင်းယူလိုက်ပြီးကလေးက UWSA ဝတ်တပ်ဖွဲ့ဟာစတူရန်မိုင်6600ကျော်အကျယ်ဝန်းရှိတဲ့ဝတ်ဒေသကိုကိုယ်တိုင်ထိန်းချုပ်ထားပါတယ်ဝတ်ဒေသဟာအသွင်သဏ္ဍာန်အားဖြင့်မြန်မာပြည်မျိုးပုံထဲမှာပါဝင်နေပေမဲ့အနှစ်သာရအားဖြင့်တော့တရုတ်နိုင်ငံရဲ့23ခုမြောက်ပြည်နယ်လို့တောင်ပြည်တွင်းနိုင်ငံရေးသမားတွေကမှတ်ချက်ပေးပြောဆိုနေကြပါတယ်။လက်ရှိ UWSA ဝါတပ်ဖွဲ့ကိုအသက်82နှစ်အရွယ်ဝါလူမျိုးဥပောက်ယူချန်ကဦးဆောင်နေပြီးတရုတ်အစိုးရနဲ့ချစ်ချည်ရင်းနှီးတဲ့ထူးခြားတဲ့ဆက်ဆံရေးရှိနေပါတယ်။ဒုံးကျည်တက်ဆင်ထားတဲ့ drone လေယာဉ်တပ်လေယာဉ်ပစ်ဒုံးကျည်တပ်တွေအပြင်ခြေလင်းတပ်မှ၄ခုနဲ့ဖွဲ့စည်းထားတဲ့ UWSA ဝါတပ်ဖွဲ့မှာ80နှစ်မမ85မမ120မမ105မမ122မမမော်တာနဲ့ဟောဝီဇာလနဲ့ကြီးတွေတက်ဆင်ထားပြီးစစ်ရင်အား3000ဝန်းကျင်ရှိတယ်လို့နိုင်ငံရေးစစ်ရေးနဲ့တိုင်းရင်းသားရေးကျွမ်းကျင်သူတွေကခန့်မှန်းပါတယ်။လက်ရှိဝါတပ်ဖွဲ့မှာတုံးနေတဲ့စစ်လက်နက်ပစ္စည်းအများအပြားကိုတရုတ်စုရကနောက်ွယ်ကနေကူညီပံ့ပိုးနေတယ်လို့လုံခြုံရေးအရမျိုးဖော်လို့တဲ့နိုင်ငံရေးစစ်ရေးကျွမ်းကျင်သူတွေကပြောပါတယ်။ UWSA ဝါတပ်ဖွဲ့ဟာ NCA အပြည့်အလက်မှတ်မထိုးရသေးတဲ့တရုတ်မြန်မာနယ်စပ်ကတိုင်းရင်းသားလက်နက်ကိုင်တွေကို
လိုအပ်ရင်စစ်လက်နက်ကူညီထောက်ပံ့ပေးတယ်လို့နိုင်ငံရေးအရလည်းဦးဆောင်မှုတွေပေးနေတာလို့ရှိတယ်လို့လုံခြုံရေးအရအမျိုးဖော်လို့တဲ့နိုင်ငံရေးလိလာတုံးသက်သူတို့ကပြောပါတယ်။ဒါကြောင့်ဖေဖော်ဝါရီလ1ရက်ဆရာနာသိမ့်ပြီး2လကြာဧပြီလ9ရက်နေ့မှာစစ်ကောင်စီက UWSA ဝတ်တပ်ဖွဲ့စီကိုကိုယ်စားလွှတ်ပြီးနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့တွားရောက်ရှင်းပြခဲ့တာရှိပါတယ်။ NUG ရဲ့မျိုးသားညီညွတ်ရေးအစိုးရကဖွဲ့ထားတဲ့ PDF တပ်နဲ့ပြည်တွင်းဒေသအသီးသီးက PDF တပ်တွေအာဏာသိမ်းစစ်တပ်ကိုခုခံတိုက်ခိုက်ရမှာ KIA, KNPP, KNU စတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေကအကူအညီပံ့ပိုးတာတွေရှိနေပေမဲ့အင်အားကြီးဆုံးလက်နက်ကိုင်တပ်ဖွဲ့ဖြစ်တဲ့ UWSA ဝတ်တပ်ဖွဲ့ကတော့လုံးဝအသံမထွက်ပဲတိတ်ဆိတ်ငြိမ်သက်နေဆဲဖြစ်ပါတယ်။အခုလိုဝါတပ်ဖွဲ့တည်တသာနှုတ်ဆက်နေတာဟာတရုတ်ဆိုးရရဲ့မူဝါဒကြောင့်ဖြစ်ပြီးမြန်မာဆိုးရဆက်ဆက်ကိုအကောင်းဆုံးဖိအားပေးနိုင်ဖို့တရုတ်ကဝါတပ်ဖွဲ့ကိုလက်နက်တစ်ခုအဖြစ်အသုံးချနေတာလို့မြန်မာနိုင်ငံကြီးလေးလာတုံးသက်သူဦးတန်းစိုးနိုင်ကယူဆပါတယ်။ဝါဘီအိုဆိုးသူလူရန်စာကိုဖိအားပေးဖို့အတွက်သူကတိုင်းရင်းသားတွေမွေးမြူထားတဲ့အချိန်မှာဝါကအတောင့်တင်းဆုံးပဲ။အဲတော့ဗမာပြည်ဆိုးရတွေကိုပြဿနာလုပ်ချင်လို့ရှိရင်ဝါအဖွဲ့အစည်းတစ်ဆင့်သူ့အတွက်အချိန်မြေလုပ်ပိုင်ခွင့်ရှိတာပဲ။ဥပမာဆိုကြပါစို့ငင်းငင်းလို့မလားဒါမှမဟုတ်ပြည်စစ်ဆက်ပြီးတော့လုပ်မှာအဲ့ဒီကိစ္စတွေအလုံးတွဲတိုင်းသားလက်နက်ကိုင်ဖွဲ့စည်းစီမှာအလုံးအင်အားတောင်းတင်းနေတယ်ဝါကိုအသုံးချဖို့သူကဖွဲ့ဖက်ဖြစ်ခိုင်းထားတာစီပွားရေးကလည်းဒီတိုင်းပါပဲသူဝါနေရထွက်တဲ့တရားစာတတ်မှန်ကသူရနိုင်လို့သူပြည်ကုန်ပစ္စည်းတွေထုတ်ယူရောင်းချဖို့အဲ့ဒီဝါအနေနဲ့စင်နော်မိုင်းလာနေစင်ထိုင်းအရှိဘချမ်းကိုပို့ဖို့အတွက်ကဝါမှာတုံးနိုင်တဲ့လမ်းကြောင်းနေမှန်ကသူအကုန်လုံးပိုင်ဆိုင်ပြီးသားပဲဝါရီတာဟာဆန်တဲ့ရိတ်ကအသုံးဆောင်ပစ္စည်းနဲ့လောင်စာစီကိုတရုတ်စီကနေဝယ်ယူပြီးတစ်မာတန်ဖြူတန်ဆင့်ရွှေစတဲ့အဖို့တန်ပစ္စည်းတွေအပြင်ရာဘာနဲ့လက်ဖက်အများပြားကိုတရုတ်ကိုပြန်ရောင်းပါတယ်တရုတ်နိုင်ငံယူနန်ပြည်နယ်ရဲ့အကြီးဆုံးနယ်စပ်ကုန်သွယ်ရေးဂိတ်၅ခုမှာဝါရီတာကနယ်စပ်ဂိတ်ဟာစရုပ်ထမြောက်နယ်စပ်ကုန်သွယ်မှုအများဆုံးဖြစ်ပြီးအပြန်အလှန်ကုန်သွယ်မှုပမာဏဟာတစ်နှစ်ကိုအမေရိကန်ဒေါ်လာ1ဘီလီယံရှိတယ်လို့ယူနန်ပြည်နယ်မောက်လျံဒေသရဲ့တရားဝင်ထုတ်ပြန်ချက်တွေကိုကိုးကားပြီးနိုင်ငံရေးလိလာသူဥမောင်ဆိုးရဲ့ကျိုင်းတုံစစ်တန်းစာအုပ်မှာဖော်ပြထားပါတယ်။အဲဒီကရရှိတဲ့ဝင်ငွေတွေကိုစစ်လက်နက်ဝယ်ယူရေးနဲ့ဒေတာတန်းဖွံ့ဖြိုးရေးတွေမှာဝါတပ်ဖွဲ့ကအသုံးပြုနေတာပါ။တရုတ်စီးပွားရေးလုပ်ငန်းရှင်တွေရဲ့ခင်မီအဆောက်အုံတွေနဲ့ပြည်နယ်နေတဲ့ဝါဒေတာမှာအခြေခံလောက်ကလာစာမြင်မာတာကြောင့်မြန်မာပြည်ဘက်ကအလုံသမားအများအပြားတွားရောက်လှုပ်လှုပ်ကန်နေကြပါတယ်။မြန်မာနိုင်ငံမှာအနေဆုံးလောက်ကလာစာတစ်လကိုချက်တသိန်းခွဲဝန်းကျင်ဖြစ်ပေမဲ့ဝါဒေတာမှာတော့အခြေခံအလုံသမားတူဟာတစ်လကိုအနည်းဆုံးမြန်မာငွေ၄သိန်းကနေ၁၂သိန်းထိရကြတယ်လို့ဝါဒေတာမှာလုံးလုံးနေသူတွေကပြောပါတယ်။ဒါပေမဲ့ COVID-19 တတိယလိုင်းပြင်းထန်လာတဲ့ဇွန်လကစလို့ UWSA ဝါတပ်ဖွဲ့ဟာမြန်မာပြည်ဘက်ကအလုပ်သမားတွေကိုဝင်ထွက်ခွင့်ပိတ်ပင်လိုက်ပြီးတရားမဝင်လာရောက်တာတွေတွေ့ရင်ပြင်းပြင်းထန်ထန်အရေးယူမယ်လို့ဇူလိုင်3ရက်ကကြေညာခဲ့ပါတယ်။မြန်မာဘက်ကအခုလိုပိတ်ပင်လိုက်ပြီးမဲ့အပြန်အလှန်ကုန်သွယ်မှုတွေရှိနေတဲ့တရုတ်နိုင်ငံယူနန်ပြည်နယ်နဲ့ကူးလူဆက်ဆံမှုတွေကတော့ဆက်လက်ထိန်းသိမ်းထားဆဲဖြစ်တယ်လို့ဝါတပ်ဖွဲ့တာဝန်ရှိသူတွေက RFA ကိုပြောပါတယ်ခင်ဗျာ။ကျွန်တော်ရဲစီသူကပါဒီသတင်းတွေကိုအမေရိကန်ပြည်ဆိုဝါရှင်တန်ဒီစီမြို့တော်ကနေတင်ဆက်ပေးခဲ့တာပါ။